အလုံးမဲမင်္ဂလာပါရှင်။ပူတင်အခုဖတ်ပြပေးမယ့်ဝိထုတိုလေးကတော့ဆီယာမခင်ခင်ထူရေးသားခဲ့တဲ့ပိုးပလံဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်။ဒီဝိထုတိုလေးကိုမဖတ်ပြပေးသေးခင်လေးမှာပူတင်တို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးပါဦးနော်။ရွှေရောင်ဆိုင်ကလေးကိုကြော့နေအောင်စီးထွက်သွားတဲ့ခင်အေးချင်းရဲ့ကြောပြင်ကိုငေးကြည့်ရင်ဥဆန်ကွန်းတယောက်တပြင်းကြီးဟီးကနေချလိုက်တယ်။ဥဆန်ကွန်းချလိုက်တဲ့တပြင်းကအတန်ကျဲသွားလို့ထင်ပါရဲ့။သူရခမမတ်တော်ကသူ့ကိုမျက်စောင်းတစ်ချက်လှမ်းထိုးလိုက်တယ်။ခလန်းလန်းကနေမတ်တော်ရဲ့ယောက်ျားကိုလာတောင်းကတော့မတိချင်ဟန်ဆောင်နေတဲ့ပုံကိုတမင်ဖမ်းပြီးစိတ်လိတ်တောင်းနေတယ်။ဥဆန်ကွန်းကတော့ဘသူကိုမှစကားမပြောချင်တာနဲ့ပဲသူ့ရဲ့အိတ်ခမ်းလေးတဲကိုတန်းဝင်ခဲ့ပါတယ်။အိတ်ခမ်းထဲမှာတော့ခေအေးချစ်ရဲ့ထမိန်တွေအင်ကြီးတွေနဲ့ရှုပ်ပွားလို့ဟိုတုန်းကတော့ဓာရီကိုတိမ့်စီပေးရတာကိုပဲသူ့မှာပီတိဖြစ်ရလွန်းလို့ခေအေးချစ်ရဲ့မျက်နှာနုနုကလေးကိုတနေ့ကုန်သူ့မှာကြီးမွားဖြစ်ရလွန်းလို့ခံခဲ့ပါတယ်ခေအေးချစ်ရဲ့အနုဒါတွေခေအေးချစ်လူချင်းနာပူဇာစံသူ့မှာဝေပေးခြင်းလွန်းလို့လက်တွေကိုရားလို့ရှိတဲ့စည်းစိမ်ပြုတ်သွားပစံပစင်အေးချစ်ကလေးလူချင်းနာကိုကိုကြီးဝယ်ပေးမယ်ဝယ်ပေးမယ်နဲ့သူမျက်နှာယူခဲ့မိတာတွေအခုမှပြန်တွေ့ရင်သူရှက်လိုက်တာတားတွေသမီးတွေငိုကြီးချက်မနဲ့တားတွေခြားကသူမိဘုံကိုဇွတ်တိုးခဲ့တာခန့်ဟဲ့ပိုးပလံကောင်ကြီးလို့ဥဆန်ကွန်းကသူ့ကိုသူအပြစ်တင်ရင်ခရင်ပေါ်ကိုလှဲ့ချပစ်လိုက်တယ်အာကျွတ်ကျွတ်ကျွတ်ခါတဲ့ကမျက်ခနဲ့အောင့်သွားလို့အตาကလေးဘေးကိုစောင်းလိုက်ရတယ်သူတခုလုံးဟာလဲညောင်းညာကတ်ခဲလို့နေပါတယ်။ဟိုတုန်းကခင်အေးချစ်နှိမ့်နှင်းပေးခဲ့တာတွေကိုသတိရမိတယ်။အခုများတော့မက်ခင်အေးချစ်ကနှိမ့်နှင်းပေးဖို့မပြောနဲ့သူ့အနာတောင်ကတ်ဖို့မရတော့ပါဘူး။ဆိုင်ကယ်လိုချင်တဲ့ဆိုလို့ဝယ်ပေးလိုက်တာခင်အေးချစ်ကတော့အစင်းဘိမ့်တက်ပေးလိုက်သလိုနားတယ်လို့ကိုမရှိပါဘူး။ဦးဆန်ကွန်းကတော့ခင်အေးချစ်ကိုဘာမှမပြောပါဘူး။သူ့ကိုသူသားစိတ်တူနေတာပါ။အေးလေသူ့ပါဇက်ကြီးကနမိတ်ဖတ်မိခဲ့တာပါ။ရှိတဲ့စီစဉ်အကုန်ပြုတ်ပစေလို့သူဆိုခဲ့မိတာကိုအခုတော့သူ့မှာလူပဲကြံတော့တယ်။အဲ့ဒီလူကြီးကိုခေအေးချစ်ကလူအိုစောနန်းတဲ့တင်းပြောင်စောကားလိုက်ပုံတွေဥဆန်ကွန်မှာမျက်ရည်ကလေးတလဲလဲနဲ့ခရင်ပေါ်ကူကွေလေးမှိန်ရင်နောက်ကျောင်းတွေကိုပြန်စဉ်းစားနေမိတယ်။သူ့ဘဝကြီးကိုသူ့မယုံခြင်းဖြစ်လာတယ်။အရင်တုန်းကတော့ဘယ်ဒီလိုဟုတ်မတုံးဥဆန်ကွန်မှာကတာသမီ9ယောက်ရှိပါတယ်။အတက်ကလည်း60ကျော်လို့ရှစ်နှစ်တောင်ဆိုးနေပြီဒီတော့တားတွေသမီးတွေကသူတို့အဖေကိုဒီလိုဖြစ်လာလိမ့်မယ်လို့မထင်ခဲ့ကြပါဘူးဖေပါလုံးလုံးပါပြောပြောဒီအတိုင်းပဲကြည့်နေကြတာပေါ့ခလေးဆိုကြီးတယောက်လိုပဲအလိုလိုက်ကြတာပြုံးဆိုခေအေးချစ်ကိုဥဆန်ကွန်ကယူတော့မယ်ဆိုတော့ငိုလိုက်ကြတာဝဝက်ကွဲလို့ရှက်တာရောဖေအေးဒီအရွယ်ကြီးကြမှာဒုက္ခတွေ့မှာဆိုတာရောဥဆန်ကွန်ပစ္စည်းတွေခေအေးချစ်တို့ပိုင်းချသွားမှာရောအဆုံးပါပဲခေအေးချစ်ဆိုတာကဥဆန်ကွန်သားအကြီးဆုံးကမွေးတဲ့မတ်တီတာနဲ့မှရွယ်တူလောက်ပဲရှိအောင်ပဲအသက်20ကျော်အစိတ်ကလေးဥဆန်ကွန်တို့တိုက်ကြီးရှိမှအကျော်လာကျော်ရောင်းကြရင်ဝင်လိုက်ထွက်လိုက်လုပ်နေတဲ့ကလေးပါလေခေအေးချစ်ရဲ့အဖေကိုလာတောင်းတောင်မှရှိလာအသက်50ပေါ့ခေအေးချစ်ရဲ့အမေမတ်တော်ဆိုကလေးနုဆိုတစ်ဖက်နဲ့ကိုလာတောင်းတို့မှာကမိသားစု၁၀ရာအိုးကြီးတိုက်တမျိုးလုံးဒီအကျော်ပိုးကလေးအားပြုစားနေရတာဥဆန်ကွန်တို့နောက်ဖေးလမ်းကြားထဲမှာတဲကလေးတစ်လုံးအနိုင်နိုင်ထိုးနေရတဲ့ဘဝတွေဥဆန်ကွန်တို့တိုက်ရှိမှာအကျော်ကျော်ရောင်းဖို့တောင်ခွင့်တောင်းတော့တနာတာနဲ့ပဲခွင့်ပြုလိုက်တာပါမနက်ခင်းဝေးလီဝေးမောင်လေးမှာခေအေးချစ်ကထင်းတောင်ကြီးရွက်လာပြီးမိဖို့တယ်အဲ့ဒီအချိန်မှာဥဆန်ကွန်ကဒုတ်ကောက်ကြီးနဲ့လမ်းလျှောက်ဖို့တိုက်ထဲကထွက်လာပြီဟဲ့ကောင်မလေးရောက်လာပြီလားဟုတ်ကဲ့ပါကြီးလမ်းလျှောက်ထွက်တော့မလို့လားအပြန်ကြအကျော်ပူပူလေးစားရအောင်ကျွန်မကြော်ထားလိုက်မယ်နော်ဥဆန်ကွန်လမ်းလျှောက်ပြန်လာရင်ခေအေးချစ်ကအကျော်ပူပူရွရကလေးကိုပကံပြားလေးနဲ့ထည့်ပြီးအချီရေကလေးနဲ့တိုက်ထဲတော့ပို့တယ်။ဥဆန်ကွန်ကမနက်တိုင်းအကျော်ကျွတ်ကျွတ်ကလေးနဲ့ Nescafe ပြင်းပြင်းလေးတောက်နေကြပြီ။ခေအေးချစ်ကလည်းမပြတ်မကွက်ပို့နေကြပြီ။ဥဆန်ကွန်ကတရေတမောအိပ်ပြီးနိုးလာရင်တိုက်အပြင်းမဲ့ထွက်ပြီးအကျော်ဖို့တဲကလေးတဲကိုသွားထိုင်နေတော့တာပါပဲ။အကျော်လာစားသမျှလူတွေနဲ့တနေ့ကုန်လေပန်းလိုက်ရင်းနှွေးချမ်းတောက်လိုက်ခေအေးချစ်တို့မောင်နှမတွေကိုစလိုက်နောက်လိုက်ပေးလိုက်ကမ်းလိုက်ဖြစ်ပေါ့ဥဆန်ကွန်သားသမီးတွေကသူတို့အမေဆုံးပြီးကလေးကဖေအေးကိုအလိုလိုက်ထားကြတာကလားဘဲသွားသွားပါစားစားအဖေတဘောအဖေစိတ်ချမ်းသာရင်ပြီးရောပဲသူတို့မှာကလည်းသူတို့ကလေးတွေနဲ့သူတို့အလုပ်တွေနဲ့ရှုပ်နေတာဆိုတော့ဥဆန်ကွန်ကိုဘဲကယူဆိုင်အားပါမလဲ
ဦးဆန်ကုန်းကလည်းဘာမှပူစရာမရှိဘူးလေ။သူရှာပွေထားတာကလည်းမနည်းဘူးမဟုတ်လား။တိုင်းနဲ့ခြံနဲ့အလို့ဦးဆန်ကိုနာမည်နဲ့ဘန်းမအပ်ထားတာကိုက30လောက်ရှိတာဒါပေမဲ့ဦးဆန်ကိုတပြားမှထုံမသုံးရပါဘူးတားတွေသမီးတွေကအပြည့်အစုံကျွေးမွေးထားတာဒီတော့ဦးဆန်ကိုမှဘာလုံးမှလည်းမရှိပါဘူးဦးဆန်ကိုအလုတ်ကတိုင်းရှိကအကျော်ပေါ်မှာတနေကုန်ထိုင်နေတဲ့အလုတ်ပဲရှိပါတယ်ကြာလာတော့လဲခင်းချစ်တို့မိသားစုနဲ့ပို့ပြီးတော့ရင်းနှီးလာခဲ့ပါတယ်ပို့ပြီးတော့လည်းတနာလာခဲ့ပါတယ်။မလောက်မငါနဲ့အစားတောက်နေရတာတွေအဝိမ့်မဲ့အစားမဲ့ကလေးတွေကိုမြင်တော့ဦးဆန်ကစိတ်မကောင်းပါဘူး။တည်တော့ပေးမိကမ်းမိတာပေါ့။အထူးသဖြင့်အကြီးဆုံးဖြစ်တဲ့ခေအေးချစ်ကိုဦးဆန်ကပို့ပြီးကြာမိတယ်။ဒီမှာဒီမျက်စိလေးနဲ့မတော်ကအကြံကောင်းကြံတော့တာပါပဲ။ပထမဆုံးမတော်ကသူ့ယောက်ျားကိုလာတောင်းတဲ့တိုင်မင်းနဲ့ကိုလာတောင်းဆိုတာကလည်းဘာမှအတွေးအမြင်ရှိတဲ့ယောက်ျားမဟုတ်ဘူး။သူစိတ်ထဲမှာသူတို့တို့တွေစည်ရဲသားဘဝကလွတ်ချင်တာတခုပဲရှိတယ်။စည်ရဲတာရှည်လို့တော့လဲကြံမိကြံရကြက်စီလေးတလားမသိဘူး။ခေအေးချီကိုဥဇံကိုနဲ့ပို့ပြီးတော့နှိစက်အောင်လုပ်ပါတယ်။ရေလာမြောင်းပေးစကားတွေပြောတယ်။ဥလေးဇံကိုရဲ့ကျွန်တော်တို့မလဲစည်ရဲတာကတစ်ဖက်ခေအေးချီကိုစိတ်ပူရတာကတစ်ဖက်နဲ့စိတ်ရှုပ်ပါတယ်ဗျာ။အခုလဲကြည်လေအကြော်ရောင်းထွက်သွားတာနေဆောင်လာပြီးဘာများဖြစ်နေတယ်လဲမသိဘူး။ကိုလာတောင်းရဲ့ကျုပ်တော့တော့သမီးကိုအခုလိုစိတ်ပူနေရမယ်အစားအိမ်နာသာချပေးလိုက်ချင်တော့တယ်အခုနေငွေကြေးလေးအတန်သေးရှိတဲ့သူနဲ့ဆိုရင်ဘဲမုံဆိုးဖို့ဘယ်နှစ်ခုလပဲဖြစ်ဖြစ်ကျုပ်ပေးစားလိုက်မှာပဲဆိုတော့ဥဆန်ကွန်ကစိတ်တွေလှုပ်ရှားလာတာပေါ့ခင်းအချစ်ကလည်းလှတယ်မဟုတ်လားဥဆန်ကွန်တယောက်ခင်းအချစ်ကိုပို့ပြီးတော့ဂယူဆိုင်လာတယ်ပို့ပြီးတွေ့တာလာတယ်ပို့ပြီးတော့ပေးကမ်းလာတယ်ကြာတော့လဲဘာသားနဲ့ထူထားတာမို့လို့တော့ဥဆန်ကိုနဲ့ခင်းအချစ်တို့တမီးစားဖြစ်သွားကြပါလေတော့တဲ့ချစ်သူရီစားတွေ့ပါများမကြခင်မှာညားတတဲ့ဆိုတဲ့အတိုင်းဥဆန်ကိုဘက်ကနေခင်းအချစ်ကိုယူဖို့တောင်းဝင်ရှိလာတယ်ဒါပေမဲ့တားတွေတမီးတွေကိုပြောဖို့ခက်နေတယ်ဥဆန်ကိုမှတစ်ချိန်လုံးဒီစိတ်နဲ့ပဲမစားနိုင်မတောင်းနိုင်တမိုင်မိုင်တွေတွေနဲ့ဖြစ်လာပါတော့တယ်အရာတွေခွေနေပါတော့တယ်တမီးတွေကဖေးခါတိုင်းလိုလမ်းလျှောက်လည်းမထွက်ဘူးနေမကောင်းဘူးလားဆရာဝန်ပြလိုက်မယ်လေလို့မိကြတော့ဦးဆန်ကပြောမယ်လို့ဆုံးဖြတ်ပြီးလူကနေကောင်းပါရဲ့သမီးရဲ့စိတ်ကနေမကောင်းလို့ပါလို့စလိုက်တယ်။အိုးအဖေကိုဘသူကဘာပြောလို့လဲကျမကိုပြောမတင်လားမဆင်လားအဖေထင်ရင်တော့ကျမမခံဘူးနော်နေတယောက်နဲ့တယောက်အပြစ်ရှာကြတယ်အကိုလှုပ်တဲ့လူကညီမတွေကိုစူလိုက်ကျင်းလိုက်လို့တယ်ညီမတွေကပြန်ပြောတယ်ဒီတော့ဥဆန်ကွန်ကလည်းမနေတာတော့ဘူးပြောင်းပဲဖွင့်ပြောရတော့တာပေါ့ငါသမီးတို့အပြစ်တင်ရင်လဲခံရတော့မှာပါပဲဒါပေမဲ့အဖေမှမပြောလို့ကလည်းမပြီးအဲပြောရမှလဲရှက်ပါရဲ့ဒီလိုကွာဆိုပြီးဥဆန်ကွန်ကစကားဆားလိုက်တော့ကြားလိုက်ရတဲ့သားသမီးတွေအကုန်လုံးပါဇက်ဟာလောင်းနဲ့ဘာမှကိုပြန်မပြောနိုင်ကြဘူးထင်လဲထင်မထားကြပဲကိုနောက်တော့သမီးတွေကဝိုင်းငိုကြတယ်တားလို့သူကမဖြစ်နိုင်ပါဘူးအဖေရဲ့နဲ့ငိုတန်ပါကြီးနဲ့တားတယ်ဒါပေမဲ့ဥဆန်ကွန်ကနောက်မဆုံးနိုင်တော့ဘူးအပြက်ပဲပြောချလိုက်တယ်မင်းတို့ကမင်းတို့သားတွေမယားတွေတယုံယုံနဲ့ငါ့ကိုဘသူကဂယုဆိုင်လို့လဲဟင်ငါအတွက်အိုစာမင်းစာစေပေးမင်းယူကလေးတယောက်လောက်တော့အနားမှာရှိမှာပေါ့ငါပေါ်မတရားမလုပ်နဲ့ငါငွေနဲ့ငါအေးချစ်ကိုယူမှာမင်းတို့ငွေတပြားမှမထိဘူးအဲ့ဒီငါငွေဆိုတာကိုထိမှာသားသမီးတွေကစိုးရိမ်ကြတာပေါ့ဥဆန်ကွန်ကတော့ဒီလိုတားလို့မရတော့ဘူးဆိုပြီးလူနိုင်တွေကိုအသိပေးပြီးပြောခိုင်းရတော့တာပါပဲ။ဥဆန်ကွန်ကိုကိုွယ်တဲ့ဆရာတော်တောင်မနေရဘူး။အဲ့ဒါလို့အကျဲအကျဲနဲ့ဖြစ်ကုန်တော့ဥဆန်ကွန်ကရှံရမ်းရမ်းတော့တာပေါ့။ဘန်ကငွေတွေထုတ်မယ်။ဒီခြံနဲ့ဒီတိုက်ကငါပိုင်တဲ့ခြံနဲ့တိုက်။အေးချစ်ကိုယူလို့မကျင်တတ်တဲ့လူစင်းသွားနဲ့လို့တော့သားသမီးတွေကလျှော့လိုက်ကြရတယ်။ရရလူကြီးမိဘတွေခေါ်ရှေ့နေရှေ့ရွက်တွေခေါ်ပြီးတိုင်ပင်ကြရတယ်။နောက်ဆုံးတော့ဦးဆန်ကွန်ကငွေ၁၀သိန်းနဲ့အခြားမျိုးကိုပြောင်းနေဖို့သဘောတူလိုက်တယ်။ကျန်တဲ့တိုက်တဲ့ခြံနဲ့ငွေတွေကိုလည်းဦးဆန်ကွန်အပိုင်ပါပဲ။ဒါပေမဲ့လောလောဆယ်တော့ငွေ၁၀သိန်းထုတ်ပေးလိုက်မယ်ပေါ့။သားတွေသမီးတွေကလည်းငွေ၁၀သိန်းနဲ့အဖေခင်အချစ်ကိုသွားပေါင်းကြည့်ပါဦး။အဖေစိတ်ကုန်တဲ့အချိန်သားသမီးတွေစီအချိန်မီ၍ပြန်လာပါလို့မျက်ရည်ဇက်လက်နဲ့ပြောကြတယ်။ဒါနဲ့ပဲဖအေးကိုငွေ၁၀သိန်းနဲ့ခင်အချစ်တို့နောက်ထည့်လိုက်ရတယ်။ဥဆန်ကွန်ကတော့ဆောင်းတဲကလွတ်လိုက်တဲ့မြင်းလိုတချိုးတဲပဲခင်းချစ်တို့မိသားစုတပြုံတောင်ကြီးနဲ့ပါသွားလျက်ဒီလိုနဲ့ပဲဥဆန်ကွန်မန္တလေးကိုရောက်လာခဲ့တာပါပဲခေါ်ဝင်ရဲ့အောက်ဖန်သားကကန်းသားရက်ွက်ကလေးတဲကအိမ်တလုံးကိုဝေလိုက်ကြတယ်ပြီးတော့ကိုလာသားကိုဦးစီးစေပြီးလက်ဖက်ရည်ဆိုင်ထောင်ပေးလိုက်တယ်အိမ်ဝဲတာဆိုင်ထောင်တာပစ္စည်းပစ္စည်းရလေးတွေဝဲတာစုပေါင်းလိုက်ရင်ဥဆန်ကွန်မှာ9သိန်းလောက်ကုန်သွားပါတယ်ကိုလာသားကိုလည်းအဲ့ဒီဆိုင်ကနေရတဲ့ဝင်ငွေနဲ့လောက်ငါအောင်သုံးဆွဲသွားလို့သူကပဲဇေယျချပေးလိုက်ပါတော့တယ်။က
ကျန်တဲ့ငွေတွေကမှခင်းအချစ်ကိုငွေတသိန်းဖို့လောက်လက်ဝတ်လက်စားတွေဆင်ပြလိုက်တယ်။လူမအဝိတောင်းမအကွေဆိုတာများတိတ်မှန်နေခင်းအချစ်တရအခုလိုဝေးလိုက်စားလိုက်တော့တသွေးတမွေးကြီးလှလာတာပေါ့။ဒါကိုပဲဥဆန်ကကသဘောကျလို့မဆုံးခဲ့ပါဘူး။လက်ဖက်ရည်ဆိုင်ကောင်းတာထိုင်နေတဲ့ခင်းအချစ်ရဲ့အလှကိုလာငေးချသူတွေကလည်းအများကြီး။လက်ဖက်ရည်ဆိုင်ကလည်းရောင်းကောင်းသလားမမေးနဲ့ဒီနေ့ဒီနေ့ကိုရောင်းချေးကိုကတထောင်ကျော်တယ်။ရောင်းကောင်းဆိုကိုလာတောင်းတို့ကခင်းအချစ်ကိုအပြိုလို့ပြောထားတာကိုဥဆန်ကုံကကိုလာတောင်းတို့ရဲ့အကိုအကြီးဆုံးပေါ့ဥဆန်ကုံကတူတူမှခင်းအချစ်ကိုတိတ်ချစ်တယ်ပေါ့အဲ့ဒါလို့လှုပ်ထားကြတာအစတုန်းကတော့ဥဆန်ကုံကမရင်မိခဲ့ဘူးဒီလိုပဲနေခဲ့တယ်ကိုလာတောင်းကလည်းဦးလေးဆိုင်ဘက်မထွက်ပါနဲ့ဗျာလူရှုပ်ကရှုပ်နဲ့အိမ်ထဲမှာပဲအေးစစ်စစ်အနားယူနေပါကျွန်တော်တို့လှုပ်ကြွေးပါမယ်ဆိုတော့ဥဆန်ကုံကစေတနာစကားလိုပဲထင်ခဲ့မိတယ်ဒါပေမဲ့အမှန်တရားကတနေ့တော့ပေါ်တာပါပဲခင်းချီရဲ့ကောင်တာအန်ဆွဲတဲ့ကနေရီစစတစောင်းမိတာကစတာပါအဲ့ဒီနေ့ကခင်းချီမျိုးရဲထွက်သွားတယ်လူမရှိတော့ကောင်တာမှာဥဆန်ကိုထိုင်ပေးရတယ်အန်ဆွဲကိုဖွင့်လိုက်ပိတ်လိုက်လို့ရကစာရွက်ပန်းရောင်လေးထွက်ကြလာတယ်ဥဆန်ကလည်းစိတ်ဝင်စားသလိုလိုရှိတာနဲ့ကောက်ဖက်ကြည့်လိုက်တယ်စာထဲမှာကတော့ချစ်မနက်ဖြန်မနက်10နာရီတိတိမန္တလေးတောင်ကြီးကစောင့်နေမယ်ချစ်ရဲ့မောင်ဆိုတာလည်းဖတ်လိုက်ရရောဥဆန်ကတရမူးမေ့လဲမတက်ဖြစ်သွားတော့တာပါပဲဆိုင်ထဲကလူတွေရှိမှဟမ်ဆောင်းနိုင်ပောက်ကွဲမိတဲ့ဒါကိုကိုလာတောင်းနဲ့မတော်ကဖာဖို့ထေဖို့ကြိုးစားကြတယ်။ဥဆန်ကွန်းကတော့ဒေါသတဖြစ်ဖြစ်နဲ့အထုတ်ဖြေချပြစ်တော့တာပါပဲ။ဆိုင်ထဲကလူတွေကလည်းအံ့ဩကုန်ကြတော့တာပေါ့။ဒီရွယ်နဲ့ဒီရွယ်ဘလို့မှထင်မထားဘူးလို့ပြောသူကပြောငါထင်သားပဲကွာအဖိုးကြီးကခင်းချင်တာဒီလောက်ကပ်နေတာမယိုးဘူးဆိုတာအတိတကြီးနဲ့ပြောသူကပြောပေါ့။ဒီတော့မှပဲခင်းချစ်ကပြန်ရောက်လာတယ်။ဆိုင်ထဲမှာဆူဆူညံ့ညံ့နဲ့ဘာတွေဖြစ်နေမှမသိဘူး။ဥဆန်ကွန်ကြီးဆိုင်ရှိထွက်မတ်တက်ရက်နေတာကိုပဲ။ဘာကြီးရဲ့ဘာလို့ဆိုင်ရှိထွက်နေတာလဲလို့ခနဲ့တက်တက်နဲ့လှုပ်တော့ဥဆန်ကွန်ဒေါသတွေထိမ့်မနိုင်သိမ့်မနိုင်ဖြစ်တော့တာပေါ့။ခင်းချစ်ကလည်းတခုံးမခံပြန်ပြောတယ်။ဥဆန်ကွန်ကငါပစ္စည်းတွေနဲ့ငါကိုကျေးဇူးကန်းတဲ့ဟာတွေနဲ့လှုပ်တော့ကိုလာတောင်းနဲ့မတော်ကလည်းပါကြကုန်ရော။ကြောက်ထုနဲ့မဆိုင်ဘူး။ခမားကိုအေးစစ်စစ်လှုပ်ကျွေးနေတာပဲ။အေးချစ်ကိုနိုင်အောင်ထိမ့်ပေါ့။ဥဆန်ကွန်ကခင်းချစ်ဘက်ကိုလှည့်ပြီးဒီနေ့ကစပြီးနေအိမ်ထဲကနေအိမ်ပြေမထွက်နဲ့လို့ပိုင်ပိုင်နိုင်နိုင်ကြီးအမိန့်ချလိုက်တယ်။ခင်းချစ်ကတော့ဘာမှရှေ့ရှေ့ဝေးဝေးပြောမနေပါဘူးတခွန်းနဲ့နဲ့ပွဲဖြတ်ချလိုက်ပါတော့တယ်။ညနေဘာကြီးနဲ့ကျမကွာရှင်းမယ်တဲ့။အဲ့ဒီနောက်တော့ဥဆန်ကွန်တယောက်ခင်းချစ်ကိုဘာမှမပြောရဲတော့ဘူး။ငဲသူပဲပေါ့လေငါ့ကိုသူ့ယောက်ျားမှန်လဲပတ်ဝန်းကျင်ကတီးသွားပြီပဲလို့စိတ်ကိုဖြေတယ်။အကြောင်းရင်းသိလို့ခင်းချစ်ရဲ့ရီစားကောင်လေးလည်းနောက်ဆုတ်သွားပြီမဟုတ်လား။ဥဆန်ကိုပုံမှန်အတိုင်းမဲဆက်ပြီးနေလိုက်တယ်။ဒါပေမဲ့ဥဆန်ကိုအပေါ်သူတို့ရဲ့မိသားစုဆက်ဆံရေးကအတော်ကလေးကျဲသွားကြတယ်။ဟိုတုန်းကယူသိလေးစားကြသလားအခုတော့ရိုင်းပြလာကြတယ်။ကိုလာတောင်းတို့မတော်တို့ကဆိုသူ့ကိုစကားတောင်ဟက်ဟက်ပက်ပက်မပြောကြတော့ဘူး။ကလေးတွေကလည်းခိုင်းတာဘာတစ်ခုမှလုပ်မပေးကြဘူး။ရုပ်အစွာဆုံးထမင်းစားတာတောင်ကိုဟာကိုကူစားရတဲ့အဖြစ်ခင်းချစ်ကလည်းသူ့ကိုစေးပေါ်ကြောပဲလှုပ်တယ်ဆိုရင်းလောက်လေးလှုပ်တယ်။ကြတော့ဥဆန်ကွန်ကြီးစိတ်ဆင်းရဲလာတယ်။ပေါင်းနာမှာနှစ်နှစ်မပြည့်သေးဘူးငွေ၁၀သိန်းကပြောင်းပြီတားတွေသမီးတွေစီလဲသူငွေလှမ်းမတောင်းရဲဘူးငွေမပေးပဲသူ့ကိုလာခေါ်ကြမှာစိုးရင်နဲ့ခင်းချင်းတွေကလည်းမပြတ်နိုင်ဘူးဆိုတော့ဒီတန်တွေကိုသူချိတ်မိတ်ခံနေရတော့တာပေါ့တခါတခါအားလုံးကိုထားခဲ့ပြီးတားတွေသမီးတွေစီပြန်နေရရင်ကောင်းမလားလို့တွေးမိတဲ့အခါတွေးရဲ့တခါတခါကုလာတောင်းတို့ကိုစိုက်ပေးပြစ်ခဲ့ပြီးသူနဲ့ခင်းချင်းတိုးတိမ်နေကြမယ်လို့တွေးမိတဲ့အခါတွေးရဲ့ဒါပေမဲ့ဘာတစ်ခုမှဥဆန်ကိုအကောင့်ထဲမဖော်ဖြစ်ခဲ့ပါဘူး။ဘာလို့လဲဆိုတော့ခင်းချင်းတဲ့ကွဲမာကိုသူကတိတ်ကြောက်နေလို့ပါပဲ။ဥဆန်ကိုအတွေးကောင်းနေတော့မှပင်ခင်းချင်းရဲ့ဆိုင်ကယ်တန်းကိုကြားလိုက်ရတယ်။အိယာတဲကနေငေါက်ခနဲထထိုင်ပြီးနာယီကိုလှမ်းကြည့်လိုက်တော့ည9နာရီထိုးနေပြီ။ခဏနေတော့ခင်းအချင်းအခန်းထဲဝင်လာတယ်။ဥဆန်ကိုတစ်ချက်လှမ်းကြည့်ပြီးသူလှုပ်ဆရာရှိတာပဲလှုပ်တယ်။ဥဆန်ကခမားနင်းပဲသွားနေတာလဲလို့လည်းမမေးရဲဘူးပြန်လာပြီလားလို့လည်းနှုတ်မဆက်ရဲဘူးဒီတိုင်းပဲခင်းအချစ်ကိုငေးကြည့်နေမိတယ်တရက်တော့ဆိုင်ပိတ်တယ်ကိုလာတောင်းမတော်တို့လည်းအိမ်မှာမရှိကြဘူးအလုသမားတွေရောကလေးတွေရောအကုန်ထွက်လေကြတယ်အိမ်မှာဥဆန်ကနဲ့ခင်းအချစ်နှစ်ယောက်တည်းပဲရှိတယ်ဥဆန်ကကတော့ပေါ့လေနားရီပါရီနဲ့ခင်းအချစ်နဲ့ကြည်လို့ရမလားအောင်းမိပါတယ်ဘာကြီးကိုကျမတခုခွင့်တောင်းချင်လို့ဆိုပြီးမေရထားနဲ့ခင်းအချစ်ကစကားဆလိုက်တော့ဥဆန်ကခေါင်းနှပန်းကြီးသွားရတယ်ခင်းအချစ်ဘာပူစာမလို့ပါလဲလို့သူ့ရင်တွေလည်းထိတ်သွားတာပေါ့သူ့လက်ထဲမှာတပြားမှမရှိတော့ဘူးလေဟိုတလောကပဲလက်ကြံငွေတွေအားလုံးကိုခင်းအချစ်ဆိုင်ကဝယ်စီးပြစ်လိုက်ပြီးတားသမီးတွေစီလှမ်းတောင်းရင်လည်းပြေးကြမှာမဟုတ်ဘူးသူကသာပြန်ခေါ်ကြမှာဥဆန်ကငြိမ်နေတာကိုတစ်ချက်လှမ်းကြည့်ပြီးခင်းအချစ်ကအေးစစ်စစ်ပဲပြောချလိုက်တယ်ကျမယောက်ျားယူတော့မလို့
ဟေးဦးဆန်ကိုထားကုန်မတက်လန့်သွားရတယ်ဒီလောက်ကြီးအထီသူ့ပေါ်ခင်းချေရက်ဆက်လိုက်မယ်လို့ထင်မထားပါဘူးခင်းချေဘလို့ပဲလမ်းများလမ်းများသူ့ကျေးဇူးကိုတော့ထောက်မှာပါလေလို့ဖြစ်တွေ့ခဲ့တယ်အခုတော့အဲ့ဒါဘာကြီးကျမကိုခွင့်ပြုပါကျမလေကျမဘာကြီးနဲ့မပေါင်းချင်တော့ဘူးဟေးဦးဆန်ကိုကခင်းချေကိုတခါမှမမြင်ဘူးသူတယောက်လို့တအံတော်ကြည့်နေမိတယ်။ဘာစကားမှလည်းမပြောနိုင်ပါဘူး။ဘာကြီးမကျင်နဲ့လို့တဟဲတော်မယ်လို့လည်းအချက်ကွဲကြတာပဲအဖက်တင်မယ်။ကျမကတော့နောက်မဆုတ်တော့ဘူး။အဖေတို့ကိုလည်းပြောပြီးပြီ။ဟေး။ဦးဆန်ကတဟင်ဟင်နဲ့ခေါင်းကြီးကိုသာတွင်တွင်ရမ်းနေတော့တယ်။ခင်းချေကိုသူဘာပြန်ပြောရမှန်းလည်းမသိဘူး။ဟုတ်တယ်။ကျမအခုအိမ်ကစင်းတော့မလို့ဘာကြီးရဲ့ပစ္စည်းတွေကိုကျမအကုန်ထားခဲ့ပါမယ်။ခင်းချစ်ကပျော့ပျော့ဆူဆူလက်ဝတ်လက်စားတွေကိုချုပ်ပြီးဥဆန်ကိုရှင်မာလာပုံနဲ့နှကတောင်မချမ်းဘူးဒီတော့မှဥဆန်ကိုလည်းပစ္စည်းတွေကိုဂယုမထားနိုင်ပဲခင်းချစ်ကိုသာတွင်တွင်တားတယ်ခင်းချစ်ကလည်းမရဘူးဇုတ်ကိုဆင်းချသွားတယ်အဲ့ဒါလို့ခင်းချစ်ဆင်းသွားကြတဲ့ကဥဆန်ကတယောက်မစားနိုင်မတောက်နိုင်ဖြစ်တော့တာပါပဲတပိမ့်ပိမ့်တချောင်ချောင်နဲ့ကျမရီကိုထိခိုက်လာတော့တယ်ပြုစုမဲ့သူရဲ့လို့လည်းမရှိဘူးသွေးမတော်သားမဆက်တဲ့သစိမ့်တွေအလဲမှာမျက်စိတငယ်နားတငယ်နဲ့အားရငယ်နေမိတယ်ဒါပေမဲ့တနေ့ခင်းချစ်ပြန်လာလို့ဖြတင်းပေါက်ကို၃ချိန်လောက်တော့ထွက်ကြည့်မိတယ်အခန်းဝါကချက်ခနဲဆိုခင်းချစ်လားလို့မေးရတာလဲအမောနောက်ဆုံးတော့အိယာတဲ့ဘုံဘုံလဲတော့တာပါပဲကိုလာတောင်းတို့မလဲဘာမှမကြမ်းတဲ့မစီတက်တာနဲ့ဥဆန်ကိုသားသမီးတွေကိုလှန့်ခေါ်လိုက်တယ်သားတွေသမီးတွေကဥဆန်ကုန်းအဖြစ်ကိုမြင်ကြတော့ငိုကြယူကြတက်ကြချက်ကြနဲ့ဥဆန်ကုန်းကတော့ခရင်ပေါ်မှာရဲရဲကလေးရဲ့ဒါနဲ့ပဲသားသမီးတွေကဥဆန်ကုန်းကိုစေးယုံပို့လိုက်ကြတော့တယ်အားချင်းစေးထိုးစေးသွင်းနဲ့ကူကြရတော့တာပေါ့တလားလောက်နေတော့ဥဆန်ကုန်းနည်းနည်းနလန်းထူလာတယ်စေးယုံကဆင်းတော့ဥဆန်ကုန်းကိုသားသမီးတွေကပြန်ခေါ်သွားကြဖို့ပြင်နေဥဆန်ကုန်းကခဏနေပါဦးငါခင်အေးချစ်ကိုနှုတ်ဆက်ခဲ့ပြရစီဦးနဲ့လှုပ်တယ်သားသမီးတွေကလည်းဖေးစိတ်ချမ်းသာပါစေတော့ရဲ့လို့ခင်းချစ်ကိုခေါ်တွေ့ပေးလိုက်တယ်။ခင်းချစ်ကတော့ဥဆန်ကိုရဲ့သားသမီးတွေကိုငယ်ကြမဟုတ်လား။မလုံဝင်ဘူး။မျက်နှာကိုငုံပြီးငိုနေတယ်။ခင်းချစ်ရော့ဒါညီပစ္စည်းတွေဘာကြီးပေးပြီးသားပဲကွယ်။တကယ်တော့ဘာကြီးမာရောညီမာရောအပြစ်ရှိတယ်ဆိုလဲဟုတ်။အပြစ်မရှိဘူးဆိုလဲဟုတ်ပါတယ်။ဘာကြီးညီကိုတကယ်တန်ရောစင်ဖြစ်မိခဲ့တာပါ။ဒါပေမဲ့ညီတပစ္စည်းတွေကိုပြန်ပေးတဲ့နေ့ကပဲဘာကြီးတော်တော်ကလေးတန်ဝေကရလိုက်တယ်။တကယ်တမ်းကျလူတွေဟာကိုယ်စိတ်ချမ်းသာမှုကိုဘာနဲ့မှမလဲနိုင်ကြပါဘူးကွ။ခင်းချစ်ကပစ္စည်းတွေကိုပြန်ယူရင်းရှိုက်ကြီးတငင်းနဲ့ငိုကြွေးပါတယ်။ကဲကဲငိုမနေပါနဲ့တော့ညီမအပြစ်ရှိတာလဲဘာကြီးခွင့်လွတ်တယ်။ဘာကြီးမအပြစ်ရှိတာလဲညီခွင့်လွတ်တယ်ဟုတ်လား။ဥဆန်ကုန်းကအတန်တွေတုံနေတယ်။ခင်းချစ်ကဥဆန်ကုန်းကိုထိုင်ကြတော့ဥဆန်ကုန်းမှမျက်ရည်တွေလဲလို့အလုံးကိုကြောခိုင်းခဲ့ပြီးဥဆန်ကိုမူလနေရာဟောင်းကိုပြန်ခဲ့တယ်။သူနှစ်နှစ်တာကာလခွဲခွာခဲ့ရတဲ့နေရာဟောင်းကိုရောက်ပြန်တော့သူ့အကြောင်းကိုသိတဲ့လူတွေကသူ့ကိုလောင်ကြပြောင်းကြပြန်တယ်။သူ့မိတွေကအလဲလူရကပြန်လာတဲ့အဖိုးကိုစီချိုတယ်လို့မျိုးအားရဝမ်းသာကြိုဆိုကြရှာတယ်။ဖိုးဖိုးကြီးပြန်လာပြီဖိုးဖိုးကြီးပြန်လာပြီဟေးမိတွေကိုပွေဖက်ရင်းဥဆန်ကိုရင်မှနာကျင်လာတယ်။သူ့အတွက်တော့ငွေဆယ်သိန်းနဲ့လဲလိုက်ရတဲ့အကောင်းဆုံးတန်ဝေကတရားပေါ့။အခုနေသူခင်းချစ်ကိုပြန်လူချင်းလို့နောက်ထပ်ငွေဆယ်သိန်းနဲ့သွားလဲမရနိုင်တော့ဘူးမဟုတ်လားဦးဆန်ကွန်တယောက်သူ့တိုက်ကြီးထဲမှာပဲစိတ်ပတိတကုန်းနေပေါ့ကျမရေးအတွက်လမ်းလျှောက်ထွက်ချင်ပေမဲ့သားတွေသမီးတွေကအဖေအပြင်မထွက်နဲ့နော်တဲ့ဟုတ်ကဲ့ပါရှင်အခုဖတ်ပြပေးထားတဲ့ဝိထုတိုလေးကတော့ဆရာမခင်ခင်တူရေးသားခဲ့တဲ့ပိုးပလန်ဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်အားလုံးပဲကြိုက်နေတတ်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်နောက်များမှာလည်းပူတင်တို့ channel လေးကနေစဉ်ရက်ဆက်ဗီဒီယိုကောင်းတစ်ပုဒ်စီကိုတင်ဆက်ပေးနေတာဖြစ်တာမို့ပူတင်တို့ channel လေးကို like and subscribe လေးလုပ်ထားပေးကြပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်